Minglawa, Chito, Safa Brita Jinedu, Nasi Abijare, Dora Shinu, Ayado, Nili Dini Pijava Zikina, Chino Dini, Siamontin Sanye, Amine the Mimia, Abain Satiku, Paja, Nesabidwa Mapibare, Yedavi Nasi Abijava on Kamia, Akan Sali, Not the Nin Nedu, then the Ayama, Sozizo and Nulai. Since the Munyaga Tinyalo, Amyage, Mulinga Nima, Megane, Abio Dobby, Chachin, Yanola Jimpy, then the Parang Lelue, Yinu Ugu, Mibu Bodo Tintalai, Yazin Shiado Labi, Pia with Yui, then it Mishim Namabe, Kalimia Nula Jai, Duma, Dida, then you know the Tambana Tangle, Piago with Yu Jai, to now Mibu Gandu Wenjai, then the Indigam Yago Quinlai. นเนคิชินตันโนลีติตันอาสีโจไลจิงเกโตอิซอซอซีซีตันติตันอานอคอนเซไลมูเซซานเนเนคินตินีจีนุนุอเวเตลวนแลนซันนีตันตินเนเนคินชินตันโนลีโกอาปาติยาชูเชิงไลทัวกาเอ็นอาบิวาลาติลาเทียนไอเซมาแลนซันลาติโดอะเมเมตูมาติโทซันไดทเมโอเตนีติรากาโกพีเผอเน ตังกีติปอมุมีเกนิอาลองยะเคนิกาเกโลเวอดีติอตากะอตากะเลุชานิอาลองยะเคนิกาเวโลอดีติเลุชานิยาอิตะมาติยอดาลิยดีแท้တွင်ปาวินลาเจมิชิเวเพนิอาลองเมอัยยิเปถาหันเพียงเมตวินกันมะฉายนิเมลุงมะกางาวซินซินเพนิไสเด้တွင်แลชุถุยนอกจีนิบุงยาอิ သို့သောအားလုံးကပင်ရင်းကိုဖုံးကွယ်နိုင်ရန်ကြိုးစားလျက်ရှိကြောင်းသိရ၏။တန်တို့အင်္ဂလိပ်သည်နနေ့တို့ရောက်လေတိုင်းအသက်ဝင်လှူရှားလာတတ်၏။ကိုတောင်ကိုတည်တဲ့စွာအဲဆောင်ကြ၏။နေခင်းတွင်နှုတ်ထားတဲ့သောကျင်းငယ်ကလေးများလိုစားစားညံ့ညံ့ရှိတဲ့မြေဖြစ်ခဲ့၏။သို့သောညာကဖြစ်ဖြစ်ခဲ့သောအရေးခင်များကြောင့်ဒီကနေ့နေ့မှာစားစားညံ့ညံ့မရှိဒိတ်ဆိတ်စားပင်ပြုမြဲဝတ်ကိုပြုနေကြ၏။ ဆေယုံများလှူရှားနေသည်ဟုထင်ရ၏။ဤသည်ကိုကြည့်ကတန်စီမကောင်။မကြာမီတက်မှာအေခန်းထဲမှထွက်လာ၏။သူသည်အသည့်ပြင်ထားသောအေယလေးလက်ဆွဲသက်သားများဖြင့်ထွက်လာခဲ့ခြင်းဖြစ်၏။တောင်းကဘာတော်လဲတက်မှာ။ဒုမကတက်မှာကိုကြည့်ကနားမလည်နိုင်သလိုမေး၏။တက်မှာကအပြည့်မပြည့်။တန်တီတက်မှာကိုစူးစိုက်ကြည့်နေသည်မှတပါမပြောမီ။ တမဒီတန်ပါတို့တို့လိုက်တမသွားတော့မင်းဟင်တမဘုတ်ကလေးကိုသွားတော့မင်းကြီးကြီးမေစီသွားတော့မင်းဘာဖြစ်လို့သွားရမှာလဲတန်ဒီအသက်ဝင်လှူရှားလာရင်တမအတွက်တော့လေးစိတ်နှောက်ရှက်ဖြစ်နေတယ်မဟုတ်လားဟုတ်သေးဘူးတမအမတမမသွားပါနဲ့သင်္ကေကငွေမဲမဲမျက်နှာထားဖြင့်ဝင်တားကြီးဟုတ်တယ်တော့လေ တမကြီးမှာဆက်နေဖို့မကောင်းတော့ဘူးတမညာကတညာလုံးအိမ်မပြောခဲ့ဘူးကိုပါလို့ပြီးပါပြောခဲ့တဲ့စရာတွေကိုအပြန်အလှန်စဉ်းစားပါတယ်တွေးပါတယ်တမလွန်ခဲ့ပါတယ်တမဟာတော်လေးကိုလည်းကိုတိလဲရောက်စော်ကားမိတယ်ဒီအတွက်မင်းကိုခွင့်လွှတ်တယ်လို့ပြောခဲ့ပြီးပြီပဲအဲ့ဒီလိုခွင့်လွှတ်တဲ့အတွက်တမရဲ့စိတ်တမျိုးပြောင်းခဲ့တာပဲတော်လေးကတမကိုခွင့်မလွှတ်ခဲ့ရင်သိကောင်းပါပဲအခုတော့တော်လင်းရဲ့ခွ
မိလိုက်ပါတော့တမတာကိုမိလိုက်ပါတော့မမိနိုင်ဘူးတမမမိနိုင်ဘူးအမှန်တော့တမရဲ့စိုးရင်စိတ်တွေလွန်ကဲနေတာပါအမှန်တော့တော်လေးကိုဆန့်ကျင်ခဲ့တယ်အပြစ်ချခဲ့တယ်စင်စစ်တော်ဒါရီဟာជីជីမေရဲ့ဇကားတွေကိုနားထောင်မိခဲ့တာလည်းပါတယ်တော်လေးပြောသလိုជីជីမေပြောခဲ့တဲ့ဇကားတွေကိုပြန်ပြောမိတာပဲအမှန်မှဒီလိုသွေးခဲဇကားတွေတက်မှကြားခဲ့တာကြားပါပြီလူမဲတိတခအရွယ်တကယ်ရပဲဒါပေမဲ့ဟိုတုန်းကနားမြောင်းခဲ့ဘူးဒီတခါမှဒီလိုဖြစ်ရတာအကြောင်းရှိတယ်တမဟာဒီမိသားစုပေါ်မှာတန်ဟောစဉ်ကြီးပါတယ်ဒီမိသားစုပြုတ်ခွဲပြီးတယောက်တစ်ချောင်းဖြစ်သွားမှာကိုစိုးရင်ခဲ့တယ်ဦးဝင်လင်းဒီမိသားစုကိုဝင်လာမှာကိုမလိုလားခဲ့ဘူးသူမှမဟုတ်ဘူးဘဲသစင်းတယောက်မှဝင်မလာစေချင်ဘူးဒါကြောင့်တမသူ့ကိုအပြင်းထန်ဆန့်ကျင်ခဲ့တယ်ဒီလိုကနေတဖြည်းဖြည်းကိုမိသားစုကိုဆန့်ကျင်မိသလိုဖြစ်လာတယ်
တမရင်ကိုနားလဲပါတယ်ကိုသဘောပေါက်ပါတယ်တမဟာချစ်ချင်းမြတ်တာတရားငတ်မခဲ့သူပါသုံးနှစ်သမီးရွယ်ကလေးကမိမိဆုံးခဲ့တယ်အခါဘေဘီကလည်းဆုံးခွာသွားတယ်သုံးလေးစီကချစ်ချင်းမြတ်တာတရားကိုရပေးမယ်မယောင်ရင်းနိုင်ဘူးအားမရခဲ့ဘူးတခါတလေဒေါ်လေးနဲ့အများကိုစန့်ကျင်မိတာဟာဒီမယောင်ရင်းနိုင်တဲ့စိတ်တွေပါတယ်တခါတခါစိုးကြည့်ပါတယ်ဒီကံခွင်လုံးမှုကိုရခဲ့တော့မှစိတ်ထဲမှာနေတောင်ထိုင်တာရှိတယ်ဒီကြတဲ့အားလုံးရဲ့ချစ်ချင်းမြတ်တာပေါ်မှာတန်တရားဝင်မိတယ်။တကယ်တော့ကိုကိုကိုမိတဆူဖာတဆူဆိုတဲ့အားငယ်မှုကသူတော်ဘာရဲ့ချစ်ချင်းမြတ်တာပေါ်မှာတန်တရားဝင်စီခဲ့တာပဲ။တဲ့ပါတီတကယ်မိမကြီးတယောက်လိုဖြစ်။တင်းငိမ့်သိမ့်မွေစွာဖြင့်ပြောနေခြင်းဖြစ်။တဲ့ဒီတဲ့ပါကိုကြည့်ရင်အမရင်ခံကိုသတိရလာ၏။အမရင်ခံကိုလွမ်းလာ၏။တဲ့ပါတီစကားကိုဆက်၍ငေးကြည့်နေမိ။ညာကဖြစ်ဟာတိတ်အယူဆိုတယ်မဖြစ်တဲ့အဖြစ်ဆိုတာစဉ်းစားမိပါတယ်တမမာပါတဲ့ဒေါ်လေးရင်မနေ့ကတမစိတ်အလိုလိုတူနေတယ်စိတ်ထဲမှာကြင်ကြံနေမိတယ်နောက်နဲ့စိတ်ပြေလဲပြောက်ဆိုသလိုတမကိုပိုးနေတဲ့ကုကြုံဆုံးဆက်ကနေတိုက်သွားတယ်ဒေါ်လေးရဲ့ကိုယ်အလင်းကိုတွေ့တော့စိတ်ထဲမှာပိုးပြီးဒေါ်လာဖြစ်သွားတယ်ဒါနဲ့ကြောက်ကုန်းအိမ်ထိလိုက်ကြည့်တယ်နောက်တော့ကြောက်ကြုံဆိုးခွနဲ့မြို့ထဲကိုပို့ခိုင်းပြီးရုပ်ရှင်နဲ့ပွဲဆက်ကြည့်ပြလိုက်တယ်ဒါနဲ့ပဲအိမ်ကျန်တော့ကြတာပဲတကယ်တော့ဒေါ်လေးကိုရန်လုပ်ပြီးတမင်အယွတ်တိုက်ခဲ့တာပဲကိုသိပါတယ်တမအဲမဲ့အချိန်လေးကလုံကုန်ခဲ့နေတမရဲ့အပြုမူဟာသိတ်ကိုရိုင်းဆိုင်ခဲ့တယ်ပထမတော့ဒီလိုရိုင်းဆိုင်တာကိုပဲခြေနဲ့နေမိသေးတယ်ညာကအိမ်မပြောနိုင်ပဲတောင်းစင်းစားမြောက်စင်းစားရင်စင်းစားလိုက်တော့မှတမပေါ်မှာဒေါ်လေးကောင်းခဲ့တာတွေကိုသတိရတယ်သုံးလင်းနဲ့တမီရွေတုံးကချင်းနဲ့နေတဲ့တမခြေတော်တွေတမလာဘယ်နဲ့တိုင်းနေတော်ထဲမှာလမ်းဆွဲပြီးလဲလျှော့ပြီးခဲ့တယ်။ကလေးစီယုံမှာမဲ့မိနေပြုစုခဲ့တာပြီ။သမီးတွေနဲ့ဆိုင်တော်မှာတမကိုမျက်ညာခဲ့တာတွေတွေးမိလာတယ်။တမနောက်တရမိပါနဲ့။မင်းစီကဒီစကားကြားတာဝမ်းသာပါတဲ့တမလူဆိုတာအမားနဲ့မကဲနိုင်ပါဘူး။အမားကိုအမားလို့သိတဲ့သူဟာလူတော်ပါပဲ။အမေမင်းကိုကိုညကလေးကခွင့်လို့အကြောင်းပြောခဲ့ပြီးသားပဲတက်မဖတ်ဘူးလေလဲနဲ့ရိုင်းပုတ်သည်ချိနဲ့ကံကြောက်သည်ပါဆက်ဖြင့်စေရီသို့တော်အပြစ်မျိုးချင်းမြဲချစ်လေရှိသူသည်မိခင်နဲ့တော်လေးဟာမိခင်နဲ့တူတဲ့မိမကြောက်ပါဒီလိုမိမကိုစော်ကားမိတဲ့တက်မဟာတနေ့တော့ဝိလေမှာပဲဆိုပြီးတွေးမိတယ်တော်လေးနေတော်လေးကနေပေမဲ့ငရင်ကမနေပါဘူးတော်မတော့တက်မရဲ့ဒါရီကိုမိလိုက်ပါတော့ကွဒီတော့မင်းဘဲကုန်းမှာမသွားရဘူးမင်းကိုဒေါ်လေးသွားခွင့်မပြုဘူးဟုတ်ပါတယ်မမတက်မှာမသွားပါနဲ့တင်ကြီးတို့ကိုခွဲမသွားပါနဲ့တင်ကြီးကဝင်တားကြီးတက်မှာဒီကောင်းပါဆိုတာပြောနေစေတက်မှာသွားပြစီအခုတော့မသွားပါနဲ့ဟုတ်တက်မှာတကယ်လို့သွားခြင်းတပါဆိုရင်နောက်မှာသွားပါယတနာကိုရေးပြဆုံးရေးဆုံးဖြားဆုံးကြည့်ကြည့်ပါဒီကနေ့အဆုံးဖြတ်ပေးပါပါမင်းလိုချင်တဲ့ပုံစံနဲ့မင်းလိုချင်တဲ့ပုံစံနဲ့ပြီးသွားမှာပါ K2 မှာသူ့တစ်တာအင်အားလေးကိုပြန်သွင်းလိုက်စမ်းသူမသည်တစ်တာနဲ့အင်အားလေးများကိုဆွဲယူသွား၏တန်မသည်တန့်ရှိမှာကျွတ်ကျွတ်လေးထိုင်ချ၏မြင်ရင်ပိုးပိုးပေါက်ပေါက်ကြံ့နေလက်အုပ်ချီလိုက်၏တော်လေးကိုတန်မကတော့ပါနဲ့တန်မရဲ့အမအတွက်ကတော့ပါလေခွင်လို့ပါလို့မတောင်းပါမဘူးတော်လေးတန်မကိုခွင်မလို့ပါနဲ့ခွင်လည်းမလို့ထိုက်ပါဘူးတန်ဒီတမအီလက်ကိုဆွဲယူကနေရာမှထားစီလိုက်ခွင့်လွန်ပြီးသားမှာတက်မှာလူဆိုတာတသက်မှာတခါမှကြတာပဲသောတာပန်တွေမှမဟုတ်ဘင်တရားရှင်တွေမှမဟုတ်ဘင်ကိုလိုလူတောင်မှားသိရင်တက်မှာမှားတာမဆမ်းပါဘူးတိတ်ပါတက်မှာမိထားလိုက်ဆမ်းပါမင်းညာကအဖြစ်တွေကိုမိလိုက်ပါတိလားတက်မှာဒီရှဲ့နေစေတန်းကတိရဘက်သို့လမ်းပြောဤတိရသမီးမိမိစည်းသွားမယ်ငယုတ်တစုံလောက်ထောင်းထားလိုက်နော်တီရာကောင်းကြီးတန်ဒီလက်ဆွဲချင်းကိုယူလာ၏အိမ်မှထွက်ခဲ့၏ခလန်းလန်းတို့အရောက်တွင်အိမ်စီတို့သမင်ပြန်လဲကြည့်မိ။နင်းကင်းနေအောင်တွင်တောက်ပါသောအိမ်ကလေးစိမ်းများတင့်လွင်သောမုန်းနှက်နှက်တွင်လှပမင်းမိအိမ်လေးမိသားစုစုံစုံကြီးကြီးဖြင့်တာယာခဲ့သောအတန်တို့ဖြင့်ညှင်းစီနေတတ်သောအိမ်ကလေးဒီအိမ်ကလေးကိုတန်မြီတို့စွန့်ပြစ်ရပါနှင့်မိသူကလည်းစွန့်ပြစ်သွားပါခြင်းပါနှင့်အကြောင်းကြောင့်သာခွဲခွာဖို့စဉ်းစားရခြင်းဖြစ်ဒီဒီမိသားစုတည်တံ့ရေးအတွက်တန်ဒီမိမိအသွေးသားကိုပင်ပြီးရစီတော့ဟုတန်ရည်တန်ချလိုက်တန်ရင်ဒီပေါ်ပါသွား၏
แต่ยังเจริญยาดีตลอดเลยแต่ละวงการนั้นยังมีส่วนมีดีกูเห็นดีแต่ละวงการนั้นยังเอี่ยมมาเล่นอะไรดูดีสักจริงในพิจารณาสิ่งก็เป็นยังเอี่ยมมาทำอะไรยาตาโจจีนี่เนี่ยมาเอี่ยมเกิดดีกูตรียามีมวยเนี่ยสารุปียงพักกี้เอี่ยมเจริญตรงไหนคนนี้ที่เกี่ยวกับลีน่ามาพี่ นายก็เล่นจีมี่คนนั้นนายก็ไม่ต้องสิ่งที่จะทำด้วยไอ้เดี๋ยวว่าเลยเวียนสองสิ่งที่ผมเสบ่าเลยด้วยยังจะทำเดียวกับกูได้ยังไงล่ะชุดเดียวใจแต่พ่อมาเดินบ่ไหลกูวิแต่สองที่ว่าล่ะเขาเจอกูวิแต่สีลายแต่พี่ก็พูดในเบี้ยวนี่นะจะจ้องทุกสิ่งเลยจะจ้องทุกเรื่องทุกคนทุกวันเลยไหมบ้ามีอะไร มาไม่เอาไปเลยตุยรอบเยาว์ว่าไหมกูวีเอพยินช่วยในมาสู้ลูกแต่กูวีเองกูลาลุยยำละอะคุล่ะเฮ้เฮ้เสร็จไหนเราจะมาบ้างสองในเมมเฮาล่ะสองมาบ่กูเองมาไม่ได้สั่งสาบ้างละไม่สาบ้างบุสาบีมาละแกไหมทำไมกูวีเสร็จสาวน้องเอ้เสียช้ามาแล้วก็เบี้ยวกว่ากูจังตัวดูดีแล้วก็เบี้ยวกว่ากูการทำมีเสพี ทีนี้ว่าตัวมิวจิพี่เลี้ยงยังไงแต่ยังแต่งกูอาเกมียาตัวมิวจิแต่ยังแต่ดีใครงานเราไม่จีเอจีเจพี่นี่เบี้ยวบงอะไรตัวมิวว่าไหมยังจะเอาไหนในที่หูจีเยี่ยดีเบี้ยวเสียชีดาสุสุสิสิเซจพี่นี่ภาพยอมรู้บ้างเลยภาพยังยังจีชีนี่บ้างเลยตัวเบี้ยวกูเลี้ยงดีแต่ลากูสั่งเลยมิวจิแต่ดีเสร็จไหนทุ่มมาอย่างไร แต่ยี่เนาโก้จี้อาดีมาอาเกมียาแต่ยี่เซเว่นดีอาจารย์พีทาเจมิชิแต่ยี่เนามาอาดีช้ามงนาตาตาฮาเจมิชิเซเว่นกูพิจารณาทงเวทาเกปุยัยยี่เนาโก้ตั้งแต่ยี่เจลิงเจนทายแต่ยี่เลวโนดียี่เวลีเอชิแต่ยี่เนามามงดีเลียชิอีดีโก้มียาเกรกาโกเวลิงยิงคงเลียชิเทเลปูเวลีเอชิอาบิแต่ยี่เอ็ดเวนโดเวลัย สก้าจะเข้ามามาเบียดดิกูเลี้ยงยังนะกูตามไปเชิญลูกสาวจีนีแต่ยี่ตัวเมียมุยอาเจ้ากูเลี้ยงมาเลยอาซีจะเขียนดูเนี่ยเขียนท่าดูรูปพี่นี่บ้ามามาเบียดเลยบ้าเบียวมาเลยไม่ดีดูดีแต่ยี่บ้ามาเกยุทันชาไลแต่ยี่เลวอะไรมียาโก้ตัวเล็กพี่สกันชาทุนเอาแต่ยี่กูสวยอยู่ไรอะไรเดินบ้าไร แต่ยี่哥哥追不赶，那看过呢？但你对于那个边天山这边来，着急家嘛，刘姐过来。都讲等于旁边都零零小家拉到，你一面个面啊？等于，哥哥你这边下呀嘛，过来，但旁边那里，都讲什么高山没没米？但你这个边没呀，这是个山呢。有什么等于，但旁边那里？ ดีกาจะมาแต่ยังเด็กคนเลี้ยงยาดีแต่ย้อยย้อยเล่าไรกูไปเปล่าละไม่มีดีละแต่ยังจีนูมุดเดียร์เลยเชิงอาตีนี่เลยสวาลีเขาเจอกูวิแต่โน้ฮูยี่กูมุดเดียร์เลยเชิงอาตีมียาบีแต่ยังจีนูมุดเดียร์เลยเชิงอาในหลงลานี่แต่บางกูสูรอะไรกูวิแต่โน้เอเมก้าแล้วโน้จะเอาแบบนี้เอ้เขาเด้ แต่ยามุเอเมมาเนี่ยมีอันนี้แล้วหนูจะเอาไปแล้วหนูยามีเชิงหาเสียเอาลาเวมีเฮ้ยกูยังแต่งงานจะมาอาบันเดียแน่เลยใช่ไหมแต่ดีกูเลยยังเว้นเดือดอยู่เลยไหนดูกูไรกูเลยยังเลิกกูไปจุ๊กกันเสบียงเจนจันจีมีอาจุดดูแล้วกูชูเทกันวันนี้มดติดสว่างเจนเดือดสว่างไหนจะเป็นมองยังแต่ปีไหนจงอาจะเป็น แต่ในเนี่ยจิตใจมันก็เป็นในเมลุเชิงเงี้ยเนี่ยแต่เป็นเมฆคุยมาเบียวจ้าบุแต่หนูมาเฮียนายจะคุยยี่ห้าจิตใจมันบุกูเลี้ยงดีแต่เมียนาโก้สู้ใจจีไรดูสิเทมาจะต้องเรียกกูตีลาโรตีหูจีถูกยากูมีดียาหูน่าเลยไรตอนนี้มียาต้องรู้ยาเจนดีตัวยังงูมูสูโมไลเจม้าบุเบียนยังตัวสีกูวิยังงูมูพยามมูเลบีไลเอ เอร้องเราพยายามมาเลยอดีตเจ้าเราไม่พยายามดับบุแต่เจ้าเราไม่รู้ไม่ถึง
ဤတော့ကိုဖျက်လိုက်တော့ကိုဝီကိုဝီဤကောင်းသည်နှိုက်ဆိုင်ကြသွားဤသူရင်ထဲမှာစုံနေလာသလိုရှိကြည်ကွဲသွားရသလိုရှိပြန်ဖျက်လိုက်တော့ကိုဤကိုဝီရဲ့တောတောင်တွေစီပြန်သွားပါတစ်ပင်တွေစီပြန်သွားပါဘုံဆူမြေတွေချက်တီးမြေတွေလင်တီးကောင်းတွေစီပဲပြန်သွားပါတော့မောင်ရင်ဘာဖြစ်လို့လဲတန့်ရင်တန့်ကိုဝီကိုတတ်မချက်နိုင်တော့ဘူးကိုယ်လေးမိကြောများသည်ထောင်ထဝါဤသူ၏မျက်နှာသည်တင်းမာဥမင်းသွားဤသူ၏မျက်လုံးများသည်မျက်ရည်ကြီးဝေလာဤဘာဖြစ်လို့လဲတန့်ရင်သူကဆွေးမြေ့သောအတန်ဖြင့်မိလိုက်ပြန်တန့်သည်ယမန်နှင်းညကအဖြစ်များကိုပြန်လည်ပြောပြ၏တန့်မာ၏အကြောင်းတန့်မာနှင့်တန့်တို့၏ပရိပခအကြောင်းများကိုတလုံးမကြံပြောပြလာ၏ကိုဝေလင်းသည်ငေးနေတန့်၏စကားများကိုနားထောင်ရင်မှသူ၏ဒီမဲ့ကျတောင်ကြီးတိပြူချလာသည်ကိုမြင်အောင်နေရ၏ညောင်မန်းချံအဆိုင်ခင်များအီပျော်စင်းနေသည်ကိုတွေ့ရ၏တန်ဤတန်သည်သူ၏နာသွင်းသို့ခန်းသည်ပူလောင်စွာဝင်လာ၏သူ၏နှလုံးသားကိုတိဖဲ့ကျွေးနေသည်ဟုအောင်မေ၏တန်မထင်ဘူးဒီလောက်ကြီးဒီနေ့မှမှဖြစ်လိမ့်မယ်လို့မထင်ဘူးအခုတော့တန်တို့ကအရှုံးပေးလိုက်ကြပါစို့ကိုဝီရင်တန်တို့ကပဲလက်နဲ့ချလိုက်ကြပါစို့တန်မှာသူတို့ကိုစီယုံမှုအင်အားမရှိတော့ဘူးရင်ဆိုင်ဖို့လည်းတတိမရှိဘူးနောက်တစ်ခုအတန်တစ်ခုကြားဖို့ရရှိတယ်ကိုဝင်အင်းအောင်စုစုမိသားစုစုအားစင်စစ်မှာတော့နိုင်ငံတစ်ခုပဲတဲ့မိဘဆိုတာနိုင်ငံတစ်ခုရဲ့ကောင်းဆောင်တွေပဲသားသမီးဆိုတာနိုင်ငံတွင်းမှာအမိတည်နေတဲ့ပြည်သူပြည်သားတွေပါကောင်းဆောင်ဆိုတာအများကိုမဆန့်ကျင်ရဘူးကိုရဲ့ကိုကြီးလူတော်ကိုမေ့ရမယ်တန်နိုင်သမျှအနစ်နာခံရမယ်ဒါမှလည်းကောင်းဆောင်ပြည်သားမယ်မိသားစုရဲ့အကြီးအကဲဖြစ်တဲ့တန်ဟာဒီမိသားစုရဲ့ကောင်းဆောင်ပါပဲတန်ဟာတန့်ရဲ့ကိုရဲကိုရာကိုမိထားရမယ်အနစ်နာခံရမယ်သဘောထားကြည့်ရမယ်ကောင်းဆောင်ပေးသားရမယ်ဒါကြောင့်မယ်တန့်ရဲ့ကိုချိုးကိုဆွလို့ဖို့ဆုံးဖြတ်လိုက်ပါတယ်ကိုဝီတန့်ကိုနားလဲပါတန့်လိုပဲသဘောထားကြည့်ပေးပါပြီးတော့တန့်ကိုခွင့်လွှတ်ပါမောင်ရင်တန့်ရဲ့စကားဆုံးတွင်သိစိတ်ဝါဤငိမ့်တက်သွားဤကိုဝီလေးဒီငုံငန်းငန်းထိုင်နေမိစဉ်ဘာမှလည်းမပြောတတ်တော့ဘာမှလည်းမပြောချင်တော့ဒီကိုရခြင်းသည်သူ၏နှုတ်ခမ်းကိုဆွတ်အားနေသူ၏မျက်စိထဲမှာတော့တခါကားဖြစ်ကိုအပြင်းလောမြင်အောင်လာ၏ပြန်လာသောခမ်းမှာငိုးဆိုင်ရက်ကကြောခိုင်းသွားသောတန်အင်းလျောက်ကန်သောမှကင်းငင်မင်းသိမြင့်ဆုံးမှထိုင်နေသောသူဒီစဉ်ကလည်းယခုလိုငုံငုံငန်ငန်ကြီးထိုင်နေမိခဲ့၏အထွတ်ထိပ်ဖြစ်သောခံစားမှုကြောင့်အေးမြခြင်းလေးတိုက်ခြင်းနှင့်ချင်းကိုက်ချင်းဆက်သည်တို့အတိမေကတုံ့ပြန်မှုကင်းနေသောသူတွင်ကိုသူဘာသာသူပြန်မြင်လာ၏ယခုလဲဒီလိုပင်ရှိရပြန်ချေပြီလူတယောက်တင်ကြည်ကိုရခြင်းကိုနှစ်ခါပြန်မခံစားရစကားကိုသူထင်ခဲ့၏တခါနဲ့နာခံလဲလျင်နောက်တခါ၌အသာခံစားရစမြေဟုနေတိဆရာတို့ကဆိုထား၏သို့တော်လည်းရင်းစကားသည်သူ့အတွက်မဟုတ်သူနဲ့မဆိုင်နေတိဆရာသည်ပင်ပညာရှိတတိဖြစ်ခဲ့ဆိုသလိုဖြစ်ခဲ့လေသလားသူကံကူကပဲဆိုးလုံးခဲ့တယ်လေတော့မတွေ့တတ်တော့ပါသူဒီအမေမြင်တော်ကိုကြွက်ခနဲမြင်အောင်မိသည်အနည်းကအမေထံမှဆန်းဆောင်ရသည်အမေကဝေလင်းရင်အေးမြကြီးကြောင်းရတာမနေဘူးဟင်သူနဲ့တက်ကူမှာအတူနေကူးတဲ့မိန်းကလေးတယောက်ကပြောပြတာသူကရိုးပုံရိုးလဲနဲ့အေးပုံအေးဆက်နဲ့အတော်လာတယ်တက်ကူမှာတော့ငါယောက်ျားကလေးတွေနဲ့တယုံယုံနေခဲ့တယ်ဆိုပဲနေကိုသူနဲ့သဘောမတူနိုင်တော့ဘူးအကြောင်းလို့လဲစဉ်းစားလို့မရဘူးဒီတော့မထူတော့ဘူးဟင်နေဟာမကိုပဲယူချင်းယူတော့ကလေးတွေကြီးပါပါလာတယ်ဆိုတော့မြင်းမချီရမယ်မြင်းချီရလာမယ်အရွယ်ပေါ်ဟုတ်စားအမေသည်စားတွင်ရင်းတို့ခတ်ရွှေရွှင်ခတ်တော်တော်ရေးထား၏ဒီတကအမေနဲ့မျက်နှချင်းဆိုင်ရာလင်းဤတို့ဖြစ်ရှင်ရမည်အမေကိုဤတို့ပြောရပါမည်နိသူမတွေ့တတ်တော့ကိုဝေတန်ကခေါ်၏သူသည်တန့်၏မျက်နှာကိုလှမ်းကြည့်လိုက်အဲဒီလိုတိတိဆိတ်ဆိတ်ကြီးလုံးမနေစမ်းပါနဲ့ကိုဝေတန့်ရင်နာလုံးလို့ပါစကားတစ်ခုလောက်ပြောစမ်းပါကိုဘာပြောရမှာလဲတစ်ခုခုဘာပဲဖြစ်ဖြစ်ကိုပြန်တော့မယ်ကိုရဲ့တောတွေတောင်တွေခရောင်းတောတွေဘုံဆိုးမြေတွေစီကိုပြန်มาတော့မယ်တဲ့ရင်လောကမှာကိုနဲ့ထိုက်တန်တာဒါတွေပဲကိုသဘောပေါက်ပါတယ်အဲ့ဒီကိုပဲကိုပြန်တော့မယ်အချစ်ရင်အကန့်စနာဝဆိုင်ရုံကိုတုံးနဲ့ဆွာလိုက်သည်မြေမှာရေပြင်းဦးကိုရိုက်ခွဲလဲသည်နဲ့လူတို့ဒီအယုံယုံအသေးသေးအရှုပ်ရှုပ်ထွေးထွေးဖြစ်နေအကြကြညံ့ညံ့အပြွတ်ပြွတ်အသေးသေးရှိနေအတူတူအဝေးဝေးပြင်းပြင်းလောလောရှိနေကြ၏။ဩအရန်ထွက်တော်မှာပါလား
Yang aku buat ini, kerana kita punya cipta muka sikap dan mian leh sini. Lu dan tu dan, mienda sekarang dan lupin sini ni, mienda mienda, orang dah hitam nusan dan lupin sini ni. Kau leh di mienda terkabau mana ni? Di ni leh tu ngaji leh sini, dan belah mian aku nama jani ay. Tuh tu begini mian si mian tu, show ni dah lu leh kau mian ni cini dihukum je. Nama jani ada dan lu di leh begini dah nama jani ada dihukum awam. Tu mian di wanita sini. Tu jah ayu malay, bapa memeh ayam mesti. Tu di ni di maro, macam ini kalau dua mac, macam di tu go desa ga. Wila no ni ada cukup dalam mihui pi. Tu di macam la, macam ini kalau dua, di mihui go cukup gaya le mihui pi. Memang cukup baro, memang cukup baro, go sudah ni mih di. Seni tamya, kau kau gaya do ni ya, sunya si gaya do ni ya. Ya ma mian tu, tu kau bong tiada doni ya. Di ni ama tu tu dia mi kau ya beli orang mi. Di ni ane we doni ya tu piya beli mi. Di ni tu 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 bapa mesi. Di ni ama be tu ye di hele pun gaya bi. Tu ye kaza de ceh we tena hud mi ya di ma tak gaya bi. Ye na de ceh hud di be tu bo cawat de we tena go takkan pi bi. Na ma pi na ni di bapa kaza ya kau ma mesti de dobi. Jangan cuy yang kami terdalu di sarang ini, jauh berdoa. Tadi ane nausong kalau nak bolai, mian tadi nausai oh dan bulai. Ini ama setuju yang jauh pihen tu dah mula mati. Yang lain pihen tu dah keling ego ambil dan nasuka. Seni jadu pihen bulai. Ngeri lama dah lama di umi me mian apa? Ida dan pihen tu dah lulu ego nausai ni. Kau ini di tu ni benih mui ma, yang sujud ngaji yang isteri suap jong lami, tu sujud jongwe pemian cenderaku tu kau suap nalom tu mi, tu iku ma yang ini pihdai, yata pabih, ni ke biro sujud ngoye, ni ke biro taye, ni ke biro kajama suri, tu sujud ma iru yusumi, tu di naso nusa di ni te, ni umi umi apa dengan senado yu yang ngoku wiji lai. Ni lengan demi a, ni tuh ni dah bukan yang tuan tu, wei wei cila. Di sini mami tuh ikut di sana kena pihak tuai, tuh ayam di pihak kena nuja tuai. Yang on semua juga tuai. Tama, tu nama ada cuai, tama di lewat jama tu cuai. Yang jauh ni tu, ya tuai cedan tuai jitu lani. Ya tuai tuai mian tuai tu, apa yang luar lagi ni? Tama ini nak tuai tu ma, ti lani dengi. Teruk balal lewat balai, ada dia gumya lay bujeng, kelimla cemil. Kuku lay buara macam ni mahu amai, tu dah demade, ayat jinai titip jangan macam ni. Kau jangan tu di, ayat itu macam ni naik nawe, jadi bawa bawa jen ye lai, kurbaing kau coba lai. Demade tu kau tu doai, cecah mawe ye nadi wen ceng doai. Ya cakap ceng ya dah beli, uwele, uwele. Tama di kumbang he oye kolai, tama di leglego tersesa lobiayi. Tulah tama, cuba dah sayi di tama ne ben kumbang ni. Tama ne dulu ni kerjai, uelen sasa, uelen tersa, tama lain bilai. Uelen di tama ilah masago amia pensuelai, le tama sayi panai. Tama di senjalan dua ya caya di. Memang engkau lebih anak seni, tamane kelala ma, cuma rule lebih anak seni, rule mana dia le lebih anak seni, terus ya tuh ma, wuyu wuyu, tuhi tuhi jengi, ni mana lebih agui tadi, tuh ni mana lebih agui rama tuh di sofa bawah tuh yang thailai, leteh ma sayi gu nama le sofa pin cimi, sayi bawah tuh yang wise ni jado le ye pin, uwe le do ye thai. Tama ini ye men cecah gang cebami. Kau lihat ni saya go pahlai. Uwele sih. Tapi lo yudai jua saya lai bayi. Cepat alam tu tapi lo sih makan jawa. Sih makan ni jawa. Mana cepat juga tahu ni tu. Nama lemu tanya si mumia jau susu wawa pikir ya di cemai. Kalo tahu tu nale jawi cemane. Tanya mian le cepat kebiku amai bayi.
မမေအိမ်တို့ပြန်လာပါကြီးအဝေလင်းနဲ့ပြက်ပြက်သားသားဖြစ်ခဲ့ကြပြီးဥဝေလင်းပြန်တော့မည်ဆိုသည့်အကြောင်းများသိရပါကြီးမမေသည်သမီးတို့အားပြုံး၍ပြောပြခဲ့ခြင်းဖြစ်ပါကြီးသို့သောမမေသည်တိတိစိတ်ကြိတ်၍ငိုဆိုင်သည့်အဖြစ်သို့သမီးတို့သိကြပါကြီးမမေသူ့ကိုယ်သူအနေနာခံ၍သမီးများစိတ်ချမ်းသာအောင်ဆောင်ရွက်ခဲ့ကြောင်းနားလည်ရပါကြီးတို့ပြင်သမီးတို့ဘာသာစွေးတယ်မင်ကဤစာကိုရေးပါ၏ကို့ပျော်ရွှင်မှုတွင်တသက်ကြီးကမိမိကြည်နူးမှုကိုလူရဲ့မလူလိုတော့ပါမိမိအားနားလည်စွာခွင့်လွှတ်ပြီးမိမိနဲ့တူပျော်ရွှင်ကြည်နူးမှုရှာရန်တရိတ်တန်ချလိုက်ပါ၏ဒီတော့ဥဝေလေးပြန်လာခဲ့ပါရန်ကုန်ကိုသမီးတို့စီကိုပြန်လာခဲ့ပါဒီတစ်ခါအဆဆရရအစဉ်ပြေရစီပြီးဘူအတွေ့အမခန့်ချက်ပြီးဝရရပါစီမင်းအိုးဝေလင်းပြန်လာခဲ့ပါအမြန်ပြန်လာခဲ့ပါမိမိနေတကွာသမီးတို့အားလုံးညှို့နေပါမည်သမီးများတမကျူးမတင်ကြီးတီရာတင်ကြီးအိုးပြန်လာရင်တင်ကြီးဘုနှက်လာလာလေးတွေတစ်ခွာပန်းလေးတွေယူခဲ့ပါတင်ကြီးကိုဝေလင်းဒီဆာရွယ်လေးများကိုခေါင်းလိုက်ပြီးနှစ်နှစ်ကာကပြုံးလိုက်သူရင်သည်နှေးလိုက်နှလုံးသားသည်အခုမှပြန်လဲအလုံးလုံးသည်နဲ့ပြဆက်ဆက်ခုန်လိုက်တို့ဤတော့လည်းဖြစ်သူသည်စားကောက်ကလေးများကိုအင်းကြီးတွင်းတို့ထင်လိုက်အစားကတော့ပကုတ်ကိုမဝင်တော့ဘူးလို့ပဲကိုဌာနာကို့ဒေသအရောက်ပြန်မလို့ပဲတစ်တော်များတံကရုံများရေဒီကောင်မြေများပုံစိုးမြေများစီတို့ပြန်မလို့ပါပဲအမေကိုဝင်ပြီးနှုတ်ဆက်ခြင်းပေမဲ့ကို့ဖြစ်ကမလှလေတော့တွေ့ရမှာဝင်လေခဲ့အမေနဲ့မျက်နှာချင်းမဆိုင်လို့ခဲ့တချို့တည်းသာပြေးဖို့စိတ်ကူးခဲ့ယခုတော့ပကုတ်ကိုဝင်ရအောင်မီအမေနဲ့တွေ့ရအောင်မီအမေကိုနှုတ်ဆက်ရအောင်မီသို့တော်မကြခင်အမေသားပြန်လာမည်အကြောင်းပြောရအောင်မီပြီးအမေနဲ့တွေ့မှာအမေချွေမှာမရင်တဲ့နဲ့သူဤသမီးများအကြောင်းကိုလည်းအမေကိုတင်းတင်းပြပြောရအောင်မီဒီနေ့မောင်မတဆင်ပြင်ပတို့အမှန်ချင်းလမ်းကြည့်မီပြင်ပရှိမောရူရွှေခင်အားလုံးသည်စိန်လျက်ညာလျက်တာယာလျက်ပါကလားပေါင်သိန်းဆိုင်အားလုံးပဲနားဆင်ပေးကြတော့ကျေးဇူးတင်ပါတယ်ကျွန်တော်ရေကျောင်းမောင်သိန်းဆိုင်ရေးသားတဲ့အမေနဲ့သမီးများဖတ်ကြားမှုဒီမှာပဲပြီးဆုံးပါပြီ။နားဆင်အားပေးကြတာပျောက်ချင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။